ဒီနေ့မှာအသက်ငယ်ရွယ်သေးတဲ့အချိန်မှာအိမ်နောက်တစ်ခုကိုထူထောင်ကြတဲ့ဇုံတွဲတချို့မှာဘဝတက်လမ်းတွေကိုဆုံးရှုံးရသလိုနှမျောမိကြောင်းပြောပြလာလို့အဲ့ဒီအကြောင်းအရာတချို့ကိုတင်ပြပေးသွားချင်ပါတယ်။အသက်ငယ်ငယ်ရွယ်ရွယ်နဲ့အိမ်နောက်တစ်ခုကိုထူထောင်တဲ့ဇုံတွဲတွေကိုကျမက against လုပ်တာတော့မဟုတ်ပါဘူးနော်။ဒါပေမဲ့လို့အကြီးအကျယ်ဒေါက်တာရသွားရတဲ့သူတွေလည်းရှိသလိုအိမ်အောင်သက်တွေအချင်းကြာလာပြီမဲ့နောင်တရရတယ်ဆိုတဲ့သဘောနဲ့ပြောပြလာတဲ့မိတ်ဆွေချို့ရဲ့ရင်ဖွင့်လာတာကိုလည်းကျမကြားခဲ့ရလို့ပါတချို့တော့အသက်20နဲ့28နှစ်အတွင်းမှာ relationship တစ်ခုအိမ်အောင်တစ်ခုကိုထူထောင်လိုက်တဲ့သူတွေမှာပြင်ပရုပ်ပိုင်းဆိုင်ရာဆွဲဆောင်မှုတွေကြောင့်ဆွဲလန်းမှုတွေကိုဆွဲသွားစေပါတယ် love လို့ခေါ်တဲ့ချစ်လို့အဓိကထက်တယောက်နဲ့တယောက်အတူနေခြင်းနဲ့စိတ်တွေနိုးကြလာပါတယ်။အဲ့ဒါကအဓိကအချက်လို့ဆိုရင်မမှားပါဘူးနော်။အဲ့ဒါကငယ်ရွယ်ပြီးတော့လွတ်လပ်တဲ့ဘဝကိုမိမိတို့ကိုယ်တိုင်အဆုံးတတ်လိုက်တယ်လို့ဖြစ်သွားတယ်။ feeling နဲ့ emotion ပေါ့နော်။စိတ်ခံစားချက်နဲ့စိတ်လှုပ်ရှားထကြွာတာကိုအလွယ်ဆွဲလန်းသွားတဲ့အတွက်ကြောင့်အချင်းချင်းရဲ့စိတ်နေသဘောထားအခြေအနေဘာလို့မှမသိပေမဲ့ချစ်တယ်ဆိုတဲ့အချက်တစ်ခုရဲ့နဲ့တယောက်နဲ့တယောက်အချစ်တွေနဲ့တူးတက်အောင်လုပ်မယ်ဆိုတဲ့စိတ်ဆန္ဒကအဓိကလို့ဖြစ်လို့အိမ်တော်တစ်ခုကိုထူထောင်လိုက်ကြတာပါတချို့ relationship မှာတော့ဖိအားပေးတာခံရတာပဲဖြစ်တယ်အထူးသဖြင့်အသက်19နှစ်နဲ့25နှစ်ကြာမှာတယောက်တော့သူကသူ့ချစ်သူကိုအသေးချဖိအားပေးတိုက်တွန်းတာပဲဖြစ်တယ်နှစ်ယောက်စလုံးကအသက်ကငယ်သေးတယ်အိမ်တော်တစ်ခုကိုထူထောင်ဖို့မသေးကြသေးဘူးဒါပေမဲ့လို့ဖိအားအတင်းပေးလာတဲ့အခါမှာသူတို့ဖြစ်မင်းကလေးက no လို့မပြောချင်တော့ဘူးသူရင်ထဲမှာလဲချစ်တာတခုပဲတည်တယ်သူတို့ကလက်တွဲပေါ်ရီဘာလို့တစိုက်ခနဲ့ချင်တယ်ဒါနဲ့ပဲငငယ်ရွရွဲနဲ့အိမ်အောင်ပြူကြတဲ့သူတွေဖြစ်သွားပါတယ်အထူးသဖြင့်လူငယ်ကောင်လေးတွေရဲ့နောင်တရတဲ့အထက်မှာတချို့တော့ယောက်ျားလေးနဲ့မင်းကလေးတို့ကစတွေ့တွေ့ချင်းမှာပဲချစ်တယ်ဆိုပြီးတော့ဒရာမာဇလန်းလေးဖြစ်သွားတယ်လူပြိုအပြိုဘဝကိုဆွန့်လွတ်လိုက်ကြတယ်တယောက်အကြောင်းတယောက်ဘာမှမသိသေးဘူးအသက်ကလည်းငယ်သေးပေမဲ့လက်ထပ်ပြီးတော့အတူနေကြတယ်အသက်ငယ်သေးတဲ့အတက်အိမ်အောင်ကြီးမှာဒေါသကိုရှေ့တန်းမတင်ရဘူးဆိုတာကိုလည်းနားမလည်ဘူးတူးရဲ့ပြောစကားကိုလည်းတူးကနားမထောင်ဘူးအသက်ငယ်ရာကနေတဖြည်းဖြည်းအရွယ်ရောက်လာပြီမဲ့တယောက်အမိကိုတယောက်ခေါ်ပြီးတော့ရံဖြစ်ကြတယ်အိမ်အောင်တစ်ခုကိုဘယ်လိုဖြတ်တန်းရမလဲဆိုတာလည်းမသိဘူးတူးနဲ့တူးဘယ်လိုပေါင်းသင်းဆက်ဆံရမလဲဆိုတာလည်းမသိကြဘူးတချို့တော့ငယ်ရွယ်တဲ့အသက်20ဝန်းကျင်လောက်တက်ကသူကနေဘွေရပြီးကစဒါမှမဟုတ်လေအသက်မွေးဝမ်းကြောင်းတက်ပြီးကစချစ်သူနဲ့အိမ်အောင်တစ်ခုကိုထူထောင်လိုက်တယ်အလုတ်ကင်ကလည်းမေမေရရမရှိသေးဘူးအဲ့ဒီတော့ရရအလုတ်ကိုဝင်လို့ရတယ်ဝင်ဝေကနေတယ်ငယ်ရွယ်တဲ့သူတွေရဲ့တဘာဝစားတောက်ဆိုင်စားတောက်ဆိုင်မှာသွားစားတောက်ဖို့ရှောက်လေဖို့အပိုးသုံးစရာငွေမရှိဘူးတင့်တင့်လျှောက်ပတ်တဲ့အဝတ်အစားလည်းဝယ်မဝတ်နိုင်ဘူးအိမ်နီးချင်းကောင်းကောင်းတွေနဲ့နေနိုင်ဖို့ငွေကလည်းမတတ်နိုင်ဘူးအကျွေးကလည်းတခါတင်လာပြန်တယ်ဖိနှိပ်ထားရတဲ့အတွင်းစိတ်တွေအိမ်အောင်ရေးဖိအားတွေကများလာနေတော့အိမ်အောင်ပြုတ်လိုက်တာမှားသွားပြီလားလို့နောင်တရမိတဲ့သူတွေလည်းရှိပါတယ်တချို့တော့ငယ်ရတဲ့ဇုံတွဲတွေမှာယောက်ျားလေးရောမိန်းကလေးရောအတူတခါမှမပေါင်းသင်ဘူးတွေ့လည်းမတွေ့ဘူးဒေးတင်းဆိုတာလုံးဝမရှိခဲ့ဘူးလက်တွဲဘော်ကလည်းဘာမှလည်းမသိဘူးတော့ညပဲသူတို့အချင်းချင်းကအင်မတန်မှငယ်သေးတဲ့အရွယ်ပထမဆုံးပဲတွေ့တယ်ဒီချိန်မှာပဲ single hood ဆိုတဲ့တူးတဲ့လွတ်လပ်မှုကိုဆုံရှုံသွားတယ်အဲ့ဒီတော့အိမ်အောင်ပြုတ်လိုက်တယ်ကို့အိမ်အောင်နဲ့ကိုဆိုတော့ရွယ်တူတငယ်ချင်းတွေနဲ့လည်းဆုံရှုံလိုက်ရပြန်တယ်တငယ်ချင်းတွေနဲ့ဘဝချင်းကလည်းမတူတော့ဘူးနှစ်ယောက်စလုံးလူပြိုဘဝအပြိုဘဝကိုမိမိတို့ကိုယ်တိုင်ခံစားခွင့်ကိုပျောက်သွားစေတယ်စောစောအိမ်အောင်ကြတဲ့အတွက်အလုတ်အကင်ခေါင်းရပြီမဲ့အခွင့်အရေးတွေမရတော့ဘူးအဲ့ဒီတော့ရရအလုတ်ကိုနိညာမရွေးခွဲခြားမနေတော့ပဲအလုတ်လုတ်ကြရတယ်ဆက်ပြီးတော့ပညာသင်ဖို့လဲအခွင့်အရေးတွေကဆုံရှုံပြန်တယ်ဘာဖြစ်လို့လဲဆိုတော့မိမိအိမ်တော်ကအဓိကဖြစ်လာတဲ့အတွက်အခွင့်အရေးကောင်းတွေရရင်တောင်မှရွေးချယ်မှုတွေကပြောင်းလဲလိုက်ရပြန်ရောသားသမီးကလည်းရလာပြီဆိုတော့အစအစအရာရာချိန်ဆလာခဲ့ရပြီသူတို့စိတ်ထဲမှာတော့ငါတို့ကစွန့်စားပြီးတော့အိမ်တော်ပြုတယ်အလုတ်လုတ်ဖို့အခွင့်အရေးလဲရှိမယ်လို့သူတို့ကယူဆခဲ့ကြတယ်တချို့ကျမမိတ်ဆွေပေါ့နော်ငယ်ရွယ်စမှာပဲအိမ်အောင်ပြုခဲ့တယ်သူအသက်ကြီးလာတဲ့အခါမှာ
ကျမကိုအခုလိုဝီရင်ဖွင့်ပူပါတယ်သူထင်တာကားတဲ့သူမင်းကလေးကသူ့ကိုပျော်ရွှင်အောင်ထားမှာပဲလို့ထင်ခဲ့တယ်ငါတို့နှစ်ယောက်ပေါင်းပြီးတော့အရာရာကိုရင်ဆိုင်ကျော်လွှားနိုင်မယ်အဲ့လိုထင်ခဲ့တယ်ငယ်ရွယ်စဉ်မှာနှစ်ယောက်စလုံးကစီမံခန့်ခွဲနိုင်စမ်းမရှိတဲ့မျှော်လင့်ချက်တွေရှိခဲ့ပြီးမဲ့တကယ်လက်တွေ့ဘဝမှာတော့ထင်တယ်လို့မဖြစ်လာဘူးလို့ကျမကိုပြောပူပါတယ်အသက်29နှစ်ကျော်လောက်မှာအိမ်တော်တစ်ခုကိုထူထောင်ရင်တော့တည်ငြိမ်တဲ့ဘဝကိုပို့ပြီးတော့စက်မှတ်တက်လာနိုင်မယ်ကို့မျှော်လင့်ချက်တွေကိုလည်းတိဆောက်တက်လာမယ်ကို့လက်တွေဘော်ကိုလည်းစူပါဟီးရိုးအဖြစ်တော့မျှော်လင့်ချက်မထားတတ်ကြတော့ဘူးကို့လက်တွေဘော်ကိုအရာရာကိုပြည့်ပြည့်စုံအောင်ပြီးနိုင်မယ်သူလို့လည်းမမျှော်လင့်တက်လာကြတော့ပါဘူးကို့ရဲ့ပြဿနာကိုကို့ကိုယ်တိုင်တည်ငြိမ်စွာနဲ့ဖြေရှင်းတက်လာပါတယ်ဒါကအရွယ်ကစကားပြောလာတာပါအသက်ငယ်ငယ်နဲ့အိမ်တော်တစ်ခုကိုထူထောင်တဲ့သူတွေလည်းသူတို့ဘဝမှာကြိုးစားရင်အများကြီးပြောင်းလဲသွားတယ်။တချို့လဲအမှုအကျင့်တွေတိုးတက်ရင့်ကျက်လာတယ်။စိတ်ဝင်စားဖို့အကျင့်တွေလည်းပြောင်းလဲလာတယ်။ပြီးတော့ဘဝအတွက်ဦးစားပေးပါဝင်သွားကြတာတွေလည်းတွေ့ရပါသေးတယ်ရှင်။ပြည့်သက်ကြီးရှင်။တခြားမို့တချို့တော့ငယ်ရွယ်တဲ့အချိန်မှာအိမ်တော်တစ်ခုကိုထူထောင်ပေမဲ့ဝမ်းနည်းဆုံးရှုံးရတာတွေရှိသလိုနှစ်ယောက်အတူရုန်းကန်ကြိုးစားတဲ့အတွက်အောင်မြင်သွားတဲ့အိမ်တော်တွေလေးရှိပါတယ်ဆိုတဲ့အကြောင်းတင်ပြရင်းနဲ့ပဲဒီနေ့သီရိကရာခန္ဓာကိုရန်နာခွင့်ပြုပါရှင်နาศင်ပြတဲ့တူတယောက်စီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်နาศင်တဲ့သူတွေကိုဖျားရှင်ကောင်းကြီးပေးပါစေရှင်